ටවන්ත වූයාශ සේත්තවම්ගූන්නේ දරෙන්ජෝල්ලබියචෝ මමාජය බර ද්‍රරෙන්ජොල්ලබි ජෝෂීය ඉලි ලෝහරෝ නැසේෂය සේල නැටවුන් නැසට ජගනයින්ටතාජී နကုမျိုးနေဝိပဿနာတောတောဗုဒ္ဓသာသနာစေတာပေါတော့ရစေတာခွေနိုင်တရားဟောကြားပြေနေပါ रे တရား나ယူတဲ့ပုဂ္ဂိုလ်များကတော့အမေရိကတရားတက္ကမားများအများစုဖြစ်ကြပါ रे ၈ဈေးလေးပါခန္ဓာညာရောဆိုပြီးတရားများကရှာတတ်ခြင်းအရာ ဒီနေ့ဟောကြားပေးမှာကမေသီမာນິກေဥပရိပ ాన နာတဗ ාල ိတောကာယကတာတတိတုတ်အခြေခံပြတော်ဟောကြားပေးမှာဖြစ်တဲ့ကာယကတာတတိတုတ်အနုပဒါဝယ်ကာယကတာတတိတုတ်ဖြစ်ပါတယ်ကာယကတာတတိတုတ်ဆိုတာကခန္ဓာကိုယ်မှာခြားရောက်လာတဲ့ တရားတွေဖြစ်ပါတယ်။ခန္ဓာဘုံမှာကြောက်ရောက်နေတဲ့တရားတွေတွေသာဓာတုမနတိကာရပ္ပဘာလို့ခေါ်ဆိုအပ်တဲ့ဘဘ34မျိုးမှာဓာတုမနတိကာရပ္ပဟောကြားပြေးမှာဖြစ်တယ်။ဘဘ30မျိုးပါ။ခန္ဓာပါဏဘဘအရိယာဘတ္တဘဘသမသိညာဘဘ ပတ္တိကိုယ်လာမနတိကာရပပဓာတုမနတိကာရပပနဝတိဝတိကပပအာဖြင့်34မျိုးဘုရားရှင်ဟောကြားပြတတ်သုဆုံးမတရမူပါれအရင်မှာအာနာပါနာပပကတော့အာနာပါနာဈုမာပွားများအာထုပ်ပုံဖြစ်ပါれအရိယပတ္တာပတ္တာကတော့ အရိယဘုဒေဘာသွားခြင်းရခြင်းထိုင်ခြင်းဣခြင်းတို့ကိုပေါ်စွာတဲ့အရိယဘုဒေဘာဘွားများအထုပ်ပို့ရန်ဖြစ်ပါတယ်တမ္ပတိညာဘဘကတော့ဝိသန်လှုပ်ရှားစသည်ဖြင့်အတေဒီအဘူရာတိုင်းမှာအထုပ်ရမယ်အချက်ကဖြစ်ပါတယ်ပတိကူလမနတိကာရဘဘကတော့ မည်မည်ဒီကဏ္ဍကိုယ်တည်းမှာပဲသောရှာသစ္စုတ်ပဲသဘောဉာဏ်မှာထင်ရှင်းပြအောင်ဈုမပွားများအားထုတ်ရမယ်ဘဘဖြစ်ပါရဲဓာတုမနတိကာရပပကရောဋัจဇိလေးပါဖြစ်တဲ့ဒီကဏ္ဍကိုယ်တည်းမှာပတ္ထဝေဒအာဘောဒတေသောဒဝါယောဓာတ်ကိုဆိုအပ်တဲ့ဒီဋัจဇိလေးပါပွားများအားထုတ်ဖို့ဖြစ်ပါရဲ นวอธิวติกาปัพพะนวอธิวติกาปัพพะโสราก็တော့โสดาตันใจมาอัตตุวะโพမျိုးဖြစ်ပါれอาลုံปองไล่14မျိုးအဲ့ဒီ14မျိုးကိုဝိယစေနာอนุพတာဝယ်กายกတာตติต้มมาဟောจาปยตะสุสงมาตารามุเร အရရခဏတတိသုံးမှာဟောကြားပြတာသုဆုံးမှတရတဲ့ဓာတုမနတိကာရပပလိုခေါ်ဆိုအပ်တဲ့ဓမ္မတပ်ပွားများအထုပ်ဖို့မှုဟောကြားပြမှာဖြစ်ပါရဲေဝမေတုတံမေဖြားတပြေတော်အာနန္ဒာတိေဝဤသူသုတနာကမသဆောင်ထားလိုက်ရပါသည်ဖေယား ဤကံသမယံဘဂဝါသောတေယဝိဟာရတိသေတဝณีအနာထပိနိကတအာရမေဤကံသမယံခရဘ၌ဘဂဝါသောတေယတဘဂဝါမြတ်စွာဘုရားသည်သောတေယသောတေယတ္တိအဒီ၌အနာထပိနိကတအနာဒပိအောင်းတယကအီအာရမေအယံဖြစ်တော်စဉ်သေတဝณีသီရဝံအောင်းတိုက်တော်နှစ်ဝိဟာရတိသရဉ်တော်စံနီတော်မူသည်ဖြစ်ပါ၏ မြတ်စွာဘုရားရှင်သည်သာဝတိပြုအနာရတွင်တည့်သောလှူရန်ထားတဲ့စေတဘောင်းကျောင်းတိုက်အတွင်းမှာဘုရားရှင်တရင်တော်ဆ ानि တော်မူတယ်။သာဝတိပြုမှာဘုရားရှင်ကသင်္စားတဲ့အကြောင်းအရာဆိုတာရှိတယ်။သင်္စားတဲ့အကြောင်းအရာဆိုတာကမြတ်စွာဘုရားရှင်သည် ဝိတကာအိအိမှစောကံချွတ်တဲ့ခါကြရင်တောင်းအရကနေထွက်ပြီးတော့ဇီဝဝကြောင်းတိုက်မှတရင်တော့နေအနာတပင်တတဲ့အိမှစောကံချွတ်ပြီးတဲ့အချိန်ခါကြရင်တော့အချိန်အရကနေထွက်ပြီးဖောဗာယုံကြောင်းတိုက်မှတရင်တော့ဆန္နီတော်မူတယ်မြေတော့အရကထွက်သွားကြရင်တော့ ညောအားရကတည်းပုရားရှင်ကြွချီသွားရသောတေသာစာရီသာသနာပြုခရီးကြွချီတော်မူရဒီလိုအချင်းရာတည်းတည်းပုရားရှင်တာဝတိံဖြူမှာတင်ရှားတော်မူတင်ရှားပါရဲ့ဤချင်းကမ္မတော်ပုရားရှင်ကအနာတဖြစ်တည်းသောလုတန်းတရဇေရဝံကျောင်းတိုက်အတွင်မှသရဉ်သုံးစံနေတော်မူပတ်ဖြစ်ပါရဲ့အဲ့ဒီချင်းကမ္မ ဘဗတ္တ34မျိုးကိုဘုရားရှင်ဟောကြားပြသသုစုံမထာရမှုရဘဗတ္တ34မျိုးတေကဓာတုမနသိကာရဘဗတ္တလို့ဟောဆိုအပ်တဲ့ဒီ34ပါးကိုရှုမှတ်ပွားများအာထောပုတ်ရံဘုရားရှင်ကဘယ်လိုဟောကြားထားသလဲအတ္တိအိမာသမိန်ကာယိ ပတဝေဋာတုအာဘောတာတုတေဇောတာတုဝါယောတာတုတိအိမသံမိန်ကာရေဤကို၌ပတဝေဋာတုပတဝေဋသိအတ္တိစေအာဘောတာတုအာဘောတသိအတ္တိစေတေဇောတာတုတေဇောတသိအတ္တိစေဝါယောတာတုဝါယောတသိအတ္တိစေဤကိုတွင်မှပတဝေဋသုရာရှိတဲ့ အဘေ <kung> ာဋ <ım> ္ဌဆိုရာရှိတေသောဋ္ဌဆိုရာရှိတယ်ဝါယောဋ္ဌဆိုရာရှိဘဒ္ဓဝေဒ္ဓဆိုရာကအထူးအဖြင့်မာမှုသဘောခန္ဓာကိုယ်မှာမာရတဲ့သဘောကိုလူတိုင်းလူတိုင်းဉာဏ်ဖြင့်သိနိုင်ပါတယ်အဘောဋ္ဌမှာယူဆ í မှုသဘောယူဆ í မှုသဘောဆိုရာကခန္ဓာကိုယ်မှာ အတိကတင်းစားတာကတော့ခန္ဓာကိုယ်မှာချွေးတွေတွေးတွေျိုးစီနေတယ်ျိုးဆွေးမှုတဘောတင်းသောဓမ္မတော့ပူတဲ့တဘောပူမှုတဘောတင်းစားနေပါရဲ့ဝါယောဓမ္မတော့၆ကံမှုတဘောခြေခန္ဓာကိုယ်ကြီးငုတ်ထုတ်တိနေအောင်မတ်တတ်ညနေအောင် ဉာဏ်ချင်းကားပဲဖြစ်ဖြစ်ထောက်ကံတဲ့သဘောအမြဲတမ်းသင်္ဆားနေတယ်ဈေခဏကိုရဲမှာမာမှုသဘောဇုစည်းမှုသဘောကုမှုသဘောထောက်ကံမှုသဘောဈေသဘောတရား၄မျိုးကအမြဲတမ်းသင်္ဆားနေပါရဈေသဘောတရား၄မျိုးတွင်မိမိကစွမ်းနိုင်မယ်ဆိုလို့ရှိရင်ပတ္တဝေတ္တမ၆မျိုးရှိတယ် ပတ္တဝေတ္တမ6မျိုးအဲ့ဒီ6မျိုးပါဂရုပတ္တဝေ3မျိုးနဟုပတ္တဝေ3မျိုးဂရုပတ္တဝေဒုရကမာမူသဘောကျမ်းမူသဘောလေးမူသဘောမာချံတေဒါဘောတော့ဂရုပတ္တဝေတို့ခေါ်ပါတယ်ဒီခန္ဓာကိုယ်ကြီးကတကားတရားမှတေးနေတယ် တကားတရားမှာပို့နေတယ်။လဟုပတောပြေအဥစုကြရောက်နေပြီဆိုရင်ဒီခဏကိုကြီးပို့နေတယ်။ပြောမှုသဘောချောမှုသဘောပို့မှုသဘောဒီပြောချောပို့ဆိုတဲ့တဘောတရားတွေကဒီခဏကိုထဲမှာပို့တဲ့သဘောချင်ရှားပါတယ်။လင်းမှုသဘောနဲ့ပို့မှုသဘောသည် တိက္ခာဏ္ဍပုရမတင်စားနေရယ်ဘေချင်းကပဲဖြစ်ဖြစ်သွားတဲ့ကမ္မလည်းတင်စားတယ်ဆက်တဲ့ကမ္မလည်းတင်စားတယ်တိုင်းတဲ့ကအိတ်တဲ့ကမ္မအမြဲတမ်းတင်စားနေပါရယ်အဲ့ဒီတော့ဇုမှာဘွားမြာအားထုတ်တဲ့အခြေခံကမ္မခန္ဓာကိုယ်ရမှာတကတျံချွေးတွေကရိုးစေးနေတယ် ခန္ဓာကိုချွေးထွက်နေပြီဆိုရင်ရူစိမှုတွေထင်ရှားနေတယ်အဲ့ဒီလိုချွေးထွက်နေတဲ့အခြေအမျိုးမှာချွေးမထွက်အောင်ဆိုပြီးဇက်တောင်းနဲ့ဇက်တဲ့လေပံကားရိခွနဲ့အရာကုန်နေဖွက်အဲ့တဲ့နေရာမှာနေပီးတယ်အဲ့ဒီတော့ဖွတ်သေးမှုကပြန်ရောက်လာတဲ့အခါမှာရူစိမှုနဲ့ဖွတ်သေးမှုခန္ဓာပုံမှာထင်ရှားပါတယ် တက္ကရာတရားမှာဇာတိဥဒ္ဓပုဒ်ရဲ့ကံမှာဥဒ္ဒဘောခြင်းစမ်းနေတက္ကရာတရားမှာအိတဲ့ဘောရှည်နေတက္ကရာတရားမှာဥဒ္ဒဘောရှည်နေဥငွေဘောသဘောနဲ့အေးမှုဘောအဲ့ဒီလိုပူမှုဘောသဘောနဲ့အေးမှုဘောခန္ဓာကိုယ်ရမှာခြင်းစမ်းစေပါရဲ့ မူမူသဘောနဲ့အေးမူသဘောကိုဉာဏ်နဲ့မှထင်မြင်အောင်သိမြင်နိုင်ပါတယ်ဒါကတော့ပူမူသဘောနဲ့အေးမူသဘောတက္ကရာမှာခန္ဓာကိုယ်မှာလှုပ်ရှားမှုတွေများနေတယ်ခန္ဓာကိုယ်ပေါ်ပေါ်ဘာဘာနဲ့သတ်သတ်တက်တက်နဲ့တုန်ကန်လှုပ်ရှားမှုတွေများနေတယ်သဗ္ဗံဒီ သရွတ်ဒီသက်ကိုင်းဒီဘာကြောင့်လှုပ်နေသလဲဝါယောဓာရဲ့တုန်ကန်မှုကြောင့်လှုပ်ရှားမှုသို့ရာဖြစ်နေတယ်ဒီလှုပ်ရှားမှုဖြစ်နေတာမှန်သည်။အလုံးဝါယောဓာရဲ့တုန်ကန်မှုရဲ့သဘောသဘာဝဖြစ်ပါရဲ့တက္ကရာတယာမခဏ္နာကိုကြီးကတောင့်တင်းကြီးအဲ့ဒီလိုတောင့်တင်းနေတဲ့အခြေအနေမျိုးမှာနေရတရားတင်းကျက်ကျက် ထောက်ဆောင်မှုအားအနေလားအဲ့ဒီအချိန်ကမှလည်းဝါယောဋတ်ရဲ့ထောက်ခံမှုတွေလွန်ခဲ့နေတယ်အဲ့ဒါသဘောတရား၁၂မျိုးရှိပထဝီတ္တမား6မျိုးအာဘောတ္တမား2မျိုးတေသောတ္တမား2မျိုးဝါယောဋ္တမား2မျိုးအလုံးပေါင်းလိုက်တော့30နဲ့2မျိုးရှိပါတယ်ဒီ32မျိုးသော သောတရားတွေကိုခန္ဓာပေါ်တဲ့မှာသိအောင်မြင်အောင်ဘွားများအားထုတ်တဲ့အခါမှာတော့တွဲကုရက္ခနေအားထုတ်ဖို့တို့ပါတယ်တွဲကုရက္ခနေသင်ပြပြေးဖို့တို့တယ်တွဲကုရတဲ့ဆိုရက္ခမြားသောအပြည့်တို့ရဲ့အတွေ့အကြုံဒီမြားသောအပြည့်၄၀နေနေတိုင်းအသက်စုကြ ဒီတဲမှာအသက်မရှူတဲ့ပုပ္ပပါရလာမပါပါဘူးဗျမပါဘူးအားလုံးအသက်ဆူကြအသက်ဆူတဲ့အချိန်ကမှဝင်းလေးရဲ့တုံးဘုတ်ကအာယုံစုပရချိပါဝင်းလေးရဲ့တုံးဘုတ်ကအာယုံစုပရချိမယ်ဆိုရင်နှဖောင်းကနေအတွင်းကိုတွန်းသွားတဲ့သဘောညဏ်ထဲမှာသင်ပြအောင်ဆင်းခြင်းပီရှူဖို့တို့ရ ဝံတေရတ္တဘုကနှောင်းနှဲကံဒီခေါင်းနှဲကိုတုံးနေလှုပ်ရှားမှုမှန်သမျှဒီအားလုံးဝါယောဋ္ဌရဲ့တုံးကံမှုရဲ့သဘောတဘာဝပဲဖြစ်တယ်။အဲဒီတော့တုံးဘုသဘောကိုခေါင်းနှဲကံဒီရှင်းရှားလာပြီးဆိုတဲ့အချိန်ကမှလှုပ်ရှားမှုတွေတွေ့လာပြီးဆိုတဲ့အချိန်ကမှခေါင်းကနေခြေပြတိုင်အောင်ဝါယောဋ္ဌရဲ့တုံးကံလှုပ်ရှားမှုကို ညာနဲ့သင်ခြင်းပိရှိမှပွားများအားထုတ်ဖို့လိုပါတယ်ဒါကိုတော့တွုံဖို့တဖို့လိုခန္ဓာကိုယ်ရမှာတတာတရားဝမ်းပိုက်ထက်မှာတေတရားပူပြိလိုက်ဒီပြိလိုက်တွုံကံလှုပ်ရှားမှုတွေကျင်းရှားနေတယ်ခေါင်းလှုပ်တယ်ခေါင်းမှာတွန်းနေတယ်လက်လှုပ်တယ်လက်မှာတွန်းနေတယ်ခြေလှုပ်တယ်ခြေမှာတွန်းနေတယ် လုတ်သည်ဖြစ်သည်မလုတ်သည်ဖြစ်သည်ဒီတွုံးမှုသည်ခန္ဓာကိုယ်ထဲမှာအမြဲတမ်းတည်ရှိနေကြပါ रे တွုံးကံလှုပ်ရှားတဲ့သဘောခန္ဓာကိုယ်ထဲမှာညာနဲ့မှာခြင်းမြအောင်ဆင်းခြင်းပြဖြစ်ပြတိုးရတယ်ဒါတွုံးမှုသဘော dwell ဘူရာကံဒီစပြီးအတူရပါ रे ခန္ဓာကိုယ်ထဲမှာတွုံးမှုတွေလှုပ်ရှားမှုတွေခြင်းစားလာပြီးဆိုတဲ့အခြေခံမှာမာမှုသဘော တင်မာမှုသဘောဘာကြောင်ရှူရသလဲတဲ့တွုံးမှုသဘောများများရှူလာရင်ခန္ဓာကိုယ်ငြင်းငြင်းနေလို့မရတော့တွုံးမှုဒီတင်းရှားနေတယ်။ခေါင်းကြည့်လိုက်တဲ့တွုံးလက်ကြည့်လိုက်တဲ့တွုံးခြေကြည့်လိုက်တဲ့တွုံးခန္ဓာကိုယ်တစ်ဘောလုံးအပြည့်အစုံလှုပ်ရှားမှုတွေတွေ့ရှိနေတယ်။တွုံးကံမှုတွေများနေရင်ငြင်းငြင်းနေလို့မရတော့ဘူး။ငြင်းငြင်းတည်နေအောင် မာမှုသဘောဆက်ဆူရမာမှုသဘောကတော့သွားတွေဟာရိုးတွေဖြစ်တဲ့အတွက်မာရဲသဘောရှိပဇတ္တမှာရှိတဲ့သွားတွေဟာမာရဲသဘောရှိမာမှုသဘောကိုညာတည်းမှာထင်းပြအောင်ဆင်ញဲကြည်သွားနှစ်ခုကိုဖြစ်ကြည်မာရဲမာရဲမာမှုသဘောကိုညာတည်းမှာထင်းပြအောင်ဆင်ញဲပြကြည်မာမှုသဘောတွေ့တဲ့အခါမှာခေါင်းခေါင်းကြီးခြေပြတိုင်အောင် မာရသဘောသင်္ကြန်နေဒီမာရသဘောကိုဒီလိုလုပ်ခဲနေတဲ့ပုံစံမာနေတဲ့ပုံစံညဏ်နဲ့မှာသင်ပြန်လာမယ်အဲ့ဒီလိုမာမူသဘောသင်္ကြလာပြီဆိုတဲ့အချိန်ကမှကျမ်းမူသဘောကျမ်းမူသဘောဆိုတာကနည်းနည်းစောတာနဲ့စာရင်နည်းနည်းကျန်တာကိုကျန်တယ်လို့တုံးတာဗားတယ် နေနေချောတာဘုရောချောတယ်တို့သုံးတာဒီကျမ်းဘုသဘောကိုအားထုတ်တဲ့အချိန်ကမှတော့အံသွားတိတ်ကိုရှာတဲ့အနေနဲ့ဖွင့်ကြည့်ပါသွားတွေဟာကျမ်းတဲ့သဘောရှိဒီကျမ်းတဲ့သဘောကိုညံနေမှာသင်ပြအောင်ဆင်းရဲပြီတော့ကြိကျမ်းနေလို့ကျမ်းဘုသဘောပြီဆိုတဲ့အချိန်ကမှဒိမူသဘော လင်းမှုသဘောကတော့တင်မှုလက်နဲ့ပေါင်းပါဖို့ဖြစ်ကြည့်ပါတရားထိုင်နေရကနေလက်နဲ့ပေါင်းပါဖို့ဖြစ်ကြည့်ဒင်းနေတဲ့သဘောဒေးတဲ့ဒေးတဲ့လို့လင်းမှုမတင်ရှားရင်ခန္ဓာဘုဘူဖြစ်ပြီးထိုင်ကြည့်တင်မနဲ့ကျမ်းနဲ့ထိတဲ့နေရာတွေဒေးတဲ့သဘောရှိလင်းမှုသဘောကိုညာနဲ့မှထင်မြင်အောင်ဆင်မြင်ကြည့်ဒေးတဲ့ဒေးတဲ့လို့ အကောလုံးကောင်းကင်လေးချနေတဲ့ဘောဉာဏ်နဲ့မှထင်ရှားလာမယ်ဒွမ္မူသဘောမာမူသဘောကျမ်းမူသဘောဒေမူသဘောဉာဏ်သဘောတရား၄ခုထင်ရှားလာပြီဆိုတဲ့အချိန်က၆မူသဘောတဲ့၆မူသဘောကတော့ခန္ဓာကိုယ်မဟုတ်တော့ဖြစ်နေအောင်၆ကံထားတဲ့သဘောဥပမာအပြည့်ပြောမယ်ဆိုရင်အိန္ဒိဟံ ပြုမကြဖို့ရန်ဘေးကနေကြားကန်ဓာသလိုခန္ဓာကိုယ်ချင်းတဲမတော်အောင်ထိမ့်ထားတဲ့သဘောတိဝါယောဋ္ဌရဲ့ထောက်ကံဖို့ပဲဖြစ်တယ်။ဤဝါယောဋ္ဌရဲ့ထောက်ကံဖို့ကိုညာနဲမှာခြင်းပြင်းအောင်ထောက်ပန်တယ်ထောက်ကံတယ်လို့ညာနဲမှာခြင်းပြင်းအောင်စဉ္ခြင်းပြီးစုမပွားများအာထို့ဖို့လို့ဗောရတယ်။ထောက်ကံဖို့သဘောတွုံးဖို့သဘောမာဖို့သဘောစံဖို့သဘော လေမှုသဘောထောက်မှုသဘောယဉ်သဘောတရား၅ခုဆွလို့ရပြီဆိုတဲ့အချက်အမှန်ပြောမှုသဘောတဲ့ပြောမှုသဘောကတော့အတွဲနှုတ်ပန်းသားခုရှာတဲ့ထ ෝජ ိပါအတွဲနှုတ်ကံသားဒီပြောတဲ့သဘောရှိတယ်ပြောမှုသဘောကိုဉာဏ်နဲ့မှာထင်မြင်အောင်ဆင်ញတ်ကြိပြောတယ်ပြောတယ်ပြောမှုသဘောကိုဉာဏ်နဲ့မှာထင်မြင်လာပြီမထင်ရှားဘူးဆိုရင်ခန္ဓာကိုဖြော့ပြီးတော့ထင်ကြိပါ ပြော့နေတဲ့သဘောမုံကျွဲတဲ့လိုပြော့ပြီးဤနေတဲ့သဘောညာနဲ့မှာတင်းမြင်နေမယ်ပြော့မှုသဘောချုံမှုသဘောချုံမှုသဘောကတော့အဲ့ဒွတ်နောက်ကန်းသားကိုသူသေးသေးတက်ပြီးတော့ဆံနဲ့ဖြုတ်ကြည့်ပါချောနေတဲ့သဘောတွေ့လိုက်ချောတယ်ချောတယ်လို့ညာနဲ့မှာတင်းမြင်အောင်ဆင်ညမ်းပြီးတော့ကြည့်ချောတဲ့သဘောမုံကျွဲတဲ့စီသုတ်ထားတဲ့လို သောမောတေတဲ့သဘောညာနဲ့မှာတင်မြင်နေမယ်ဒီလိုလုံးကောင်းကณีခြေပြတိုင်းအောင်ဆင်းခြင်းပီရှုဖို့လိုပါတဲ့ဒါကသောမုသဘောဘောမုသဘောတဲ့ဘောမုသဘောကတော့တကြိုလေးတချောင်းလောက်တရားထိုင်ရာကနေဖြည်းဖြည်းလေးကြွေးကြည့်ပါအပေါ်ကမှကြည့်ဟော့နေတဲ့သဘောဒီလက်ညိုးသေးတဲ့နဲ့စာရင်ဖို့တယ်ဒီလက်သေးတဲ့ အနာပေါ်နဲ့ဆ ਾਇ ရပေါ့တယ်ပေါ့တယ်ပေါ့တယ်လူညာနဲမှာထင်းပြင်အောင်ဆင်ခြင်းပြီတော့ជីပါအဲ့ဒီလိုជីတိုက်မယ်ဆိုရင်ပေါ့မို့သဘောသည်ချင်ရှားနေမှာဖြစ်ပါတယ်တုံးမို့သဘောမာမူသဘောကျမ်းမူသဘောဒိမူသဘောထောက်မူသဘောပြောမူသဘောချောမူသဘောပေါ့မူသဘောသဘောတရားရှင်မြူ နရီစံမျိုးကိုတကုတင်စားတကုပြောင်းပြီးဆုလို့ရပြီဆိုတဲ့အခြေခံမှာဥမှုသဘောတည်းဥမှုသဘောကတော့ခန္ဓာကိုယ်အတွင်ပိုင်းတွေမှာပုံရွေးနေတဲ့သဘောရှိတဲ့ပုံရွေးနေတဲ့သဘောကိုညာထဲမှာထင်းမြင်အောင်သင်ခြင်းဖြစ်ကြီးပါပူတယ်ပူတယ်ဟိုတာဆုပါများရင်ဒီကုလုံးချွေးတွေပါထွက်လာနိုင်ပါတယ်ခန္ဓာကိုယ်ထဲမှာချွေးတွေထွက်လာ ती တိုင်အောင် ဤကိုယ်တဲ့သဘောကသင်္ချာသေးနိုင်ပါရဲ့ဘုံဘုံသဘောသင်္ချာပြီဆိုတဲ့အချိန်ကမှအေးမူသဘောတဲ့အေးမူသဘောတို့ကမျက်နာတွေမှာလက်တွေမှာပြင်ပန်တွေတိုးတဲ့နေရာတွေမှာအေးတဲ့သဘောရှိတယ်။အေးတဲ့သဘောကအာယုံဖြူပြီးညည်းတယ်အေးတယ်လို့ညာထဲမှာသင်ပြအောင်ဆင်းရဲချိသဘောလုံးကောင်းမှနေချေပြတိုင်အောင်အေးမူသဘော သင်္ချာနေမှာဖြစ်ပါれဥမှုသဘောဈေးမှုသဘောသဘောတရား10မျိုးဈေးသဘောတရား10မျိုးကိုတခုတင်ရှားတခုပြောင်းပြီးဆုမဏ္ဏပြဆိုတဲ့အချင်းကမ္မဇိုသိမှုသဘောဇိုသိမှုသဘောဆိုတာကသွားအချင်းရှားအချင်းမှာသရေဓေဇိုသိဖြစ်ခြင်းနေရယ်သွားခြင်းရှားခြင်းမှာတရေဓေဇိုသိဖြစ်ခြင်းတကောလုံးသွေးတွေလေပတ်ပြီးတော့ သောသိပိကြနေတယ်။အဲ့ဒီဇောတိဘုဂူအာယုံဇူပြီးတော့ဇောတိတယ်။ဇောတိတယ်လို့ညာနဲမှာထင်မြင်အောင်ဆင်းခြင်းပိရှုမပွားများအထောက်နိုင်ပါ रे ။ဒါကဇောတိဘုသဘော။ဖွဲ့သိဘုသဘောတဲ့။ဖွဲ့သိဘုသဘောကတော့ခန္ဓာကိုယ်မှာအတ္တရိအကြောရိအယောရိပြုတ်ပြီးကြမလာအောင်အခြေတူအခြေပါနဲ့ပတ်ဖတ်ပြီးဖွဲ့ထားတဲ့သဘော။ ဖွတ်သည်တဲ့ဖွတ်သည်တဲ့တို့ခြင်းပါများစွာပွားများအပ်ထုတ်ပြရပါရဲ့အဲဒီလိုဖွတ်ခြင်းမှုသဘောထင်ရှားလာပြီဆိုရင်ခန္ဓာကိုရှင်းချက်ပြီးလာနိုင်ပါ रे ဂျိုသိမှုသဘောဖွတ်သိမှုသဘောသဘောတရား၁၂မျိုးတုံးမှုသဘောမာမှုသဘောဇံမှုသဘောဒေမှုသဘောထాంမှုသဘောပြောမှုသဘောချောမှုသဘောပောမှုသဘော ယောတိပူမှုသဘောအေးမှုသဘောတောင့်မှုသဘောဖျက်မှုသဘောညှိုမှုသဘောဖျက်သိမ်းမှုသဘောဓမ္မအချမ်း၄ထောက်ပျောချောပို့ဦးအေးယောစီဖျက်တီသဘောတရား၁၁မျိုးဒီသဘောတရား၁၁မျိုးစုံကြီးတွားပြီးဆိုတဲ့အချိန်ခါမှာမယားရှင်ဟောကြားထားတဲ့အဆင်အတိုင်းတပန်ပြန်ပြီးတော့ဘွားများအာထုပ်ရရတဲ့ ဘိယာရှင်ဟောကြားတဲ့အတိုင်းပြန်ပြီးတော့အားထုတ်ရ။ဘာကြောင့်ရှင်းလို့ဆိုတာဘိယာရှင်ဟောတဲ့အတိုင်းမတပြတဲ့လေ။တရားဆိုတာလွယ်ကူရကနိသင်္ဖိမဇောကိမအားထုတ်တဲ့ပုဂ္ဂိုလ်မှတွေ့လွယ်ကူကူ။အောင်မြင်စွာဘောမြာအားထုတ်နိုင်ပါလေ။အစင်းအတိုင်းဘောမြာအားထုတ်မယ်ဆိုရင်အခဲခဲကြီးမြားစွာဖြစ်ပေါ်နိုင်ပါလေ။ဒါကြောင့် ဗျာရှင်ဟောကြားထားတဲ့အစဉ်မှာပါတယ်လေပထဝီဓာတ်6မျိုးအာဘောဓာတ်1မျိုးတေဇောဓာတ်1မျိုးဝါယောဓာတ်1မျိုးအစဉ်တိုင်းအာထုရပထဝီဓာတ်6မျိုးကမာမှုသဘောကျမ်းမှုသဘော၄မှုသဘောကြွမှုသဘောချောမှုသဘောပေါ့မှုသဘောသဘောတရား6မျိုးအဲ့ဒီမှာ တချို့တကြပုဂ္ဂိုလ်များကမာမူသဘောကြောမူသဘောကျမ်းမူသဘောချုံးမူသဘောဒိမူသဘောပောမူသဘောဒီလိုအာထုံတတ်တယ်အဲ့ဒီလိုအာမထုံပါနဲ့ဘာကြောင့်လဲဓာတ္တရဲ့သဘောတရားကတစ်ခုနဲ့တစ်ခုဆန့်ကျင်ဘက်သဘောတရားတွေအာထုံပဲဆိုရင်မာချန်လေးထင်ရှားရင်ပျော့ချော့ဖို့မထင်မရှားဖြစ်တတ်တယ် ကျော်ကျော်ဘောတင်စားပြန်တော့မာချန်လေးကမထင်မရှားဖြစ်တတ်ပါရဲ့။အဲ့ဒီတော့မာချန်လေးကျော်ကျော်ဘောကိုဆုတဲ့ကမ္ဘာရဘုရပဒွေအဥစုကိုတိကြားအထောက်ရပါရဲ့။ဘုရပဒွေအထောက်ပြတဲ့ခါကြမှာလဟုပဒွေဆက်လက်ပြီးပွားများအထောက်ရပါရဲ့။မာမူသဘော၊ကျမ်းမူသဘော၊တိမူသဘော၊ပြောမူသဘော၊ချောမူသဘော ဘောမုသဘောပတဝေဋတ်ကြောင့်မျိုးယုသိမှုသဘောဖွဲ့သိမှုသဘောအာဘောဒ်နှမျိုးဥမှုသဘောအိမှုသဘောခြေသောဒ်နှမျိုးသောက်ကံမှုသဘောတုံးကံမှုသဘောဝါယောဒ်နှမျိုးမာစံတိကြောကြောဘောယုသိဖွဲ့သိဟူအိသောက်တာ သဘောတရားသဏ္ဍာမျိုးကိုခြေသုံးကောင်းသောမနှေးမမြန်လဲ့ပြီးတော့ကျွတ်နေပါရေးတဲ့သဘောတရားတွေကနှေးလွန်းတော့လေကမဋ္တံမဆုံးနိုင်စက်တတ်ပါရဲ့မြန်လွန်းတော့လေကမဋ္တံမတိမ်မရှားဖြစ်ပြီးပျောက်သွားတတ်ပါရဲ့ဒါကြောင့်ဒီဓကမဋ္တံကိုအားထုတ်တဲ့အခါမှာမနှေးမမြန်အားထုတ်တတ်ဖို့လိုပါရဲ့မနှေးမမြန်အားထုတ်မှရဆိုရင် ကြည်ကြည်တဲ့တမားတိပြပေါ်လာမယ်ဓာတ်တွေနဲ့ထင်ရှားလာမယ်ဓာတ်တွေထင်ရှားလာတဲ့အချိန်ကမှဓမ္မတန်ကိုပွားများအားထုတ်တဲ့အချိန်ကမှတော့ပရမတဓာတ်သဘောတရားတွေကိုအာရုံပြုပြီးပွားများအားထုတ်ရပါတယ်ဒီခဏကိုကြည့်တဲ့ကပြင်းညာအတောခက်ကြည့်တဲ့ကပရမတဓာတ်သဘောတရားတွေကိုအာရုံပြုပြီးမာမှုသဘောကျမ်းမှုသဘော၄မှုသဘော ကျော်မှု त ဘောချောမှု त ဘောပေါ်မှု त ဘောဇိုသိမှု त ဘောဖွဲ့သိမှု त ဘော కూ မှု त ဘော၏မှု त ဘောဓောက်ကံမှု त ဘောတွံကံမှု त ဘော त ဘောတရား17မျိုးမာຈန္တိပျောချောခေါ်ဇိုသိဖွဲ့သိဦး၏ဓောက်တွံဒီ त ဘောတရား17မျိုးကိုခြေစုံကောင်းစုံကျင့်ပါ ရှင်ပြာမကြောက်တော့ပါဘူး။တင်ရှားအောင်ပွားများအားထုတ်ဖို့လိုပါတယ်။အဲ့ဒီလိုတင်ရှားအောင်ပွားများအားထုတ်မယ်ဆိုရင်ဓာတ်တေ12မျိုးဒီဓာတ်ဘောတရား12မျိုးဒီအလုံးပြန်ကြည့်လို့ဉာဏ်နဲ့မှထင်မြင်လာမယ်။ဒီခန္ဓာကိုယ်ကြီးကဓာတ်ဘောတရားတွေနဲ့ပြည့်စောက်ထားတဲ့ခန္ဓာကိုယ်ကြီး သမားမဲစပနုကညာဆရာပြာပမာအင်တာနက်ကွန်နက်ရှင်ကြက်တောင်းပေါ်ပိတ်ခက်တာသိခံဆောင်ဆိုင်ပြတော်မူကြပါယုံစေသာတောင်းပါသူများဒီခန္နာကိုကြီးက13လဘာနဲ့တိဆောက်တာတဲ့ခန္နာကိုကြီးဖြစ်တဲ့အတွက်တဲ့သဘောတရား17မျိုးကိုခြေသုံးကောင်းဆုံးပြောင်းမြင်အောင်ပွားများအတုဖို့လိုပါတယ် စေတ <icana> ုံကောင်းသောတိရမြင်ံဖောမြံအားထုတ်လိုအားလုံး བྱ ံတူတူတင်ရှာလာပြီဆိုတဲ့အချင်းကမှမာချံလေးပြောကျော်ဘောဘံပထဝီတံဇောစီဖွဲ့စီကံအာဘောတံဥရာဧရာကံတေသောတံသောက်ကံတောက်ကံကဝါယောတံပထဝီတံအာဘောတံတေသောတံဝါယောတံပထဝီတံ အဘဒတေသောတဝါယောတညချင်းဒီပါကျင်းရှောင်းစဉင်းဖြစ်ကြည့်ဖို့တို့ပါရယ်မာချန်လေးပြောကျော်ဘုပုမမြင်ပဲနဲ့ပထဝီတတ်ဆိုတဲ့သုကမ္မထာနောမဖြစ်စေရဘူးဒီနေရာမှာမာချန်လေးပြောကျော်ဘုညာနဲ့မှထင်မြင်မှတာရရင်၎င်းပထဝီတတ်ဖြစ်တယ်ဇိုစီဖွဲ့စည်းကိုမြင်မှတာရရင်၎င်းအဘဒဖြစ်တယ် အူဟုသဘောအေးမှုသဘောကိုဉာဏ်နဲ့မှာထင်မြင်မှတိသောတပ်သဘောတရားဖြစ်တယ်။တောက်ကတောက်ကသဘောတရားကိုဉာဏ်နဲ့မှာထင်မြင်မှတာကဝါယောတပ်ဖြစ်တယ်။ဒီလိုဉာဏ်နဲ့မှာထင်မြင်အောင်ဆင်မြင်ပြီးရှုမှတ်ပွားများအားထုတ်ဖို့တို့အကြပါရ။အဲ့ဒီလိုပွားများအားထုတ်တဲ့အချိန်ကမှာတဲ့သဘောတရားတွေသည်ခန္ဓာကိုယ်ထဲမှာရှင်းရှားနေမြင်ဘဒဝိတ္တအဘောတ္တ တိသောတဝါယောတဘတဝေဓัต္တုရာပါလေကိုကိုတိုင်းသိနေမှာဖြစ်ပါれအာဘောဓသုရာပါလေကိုကိုရန်သိနေမှာဖြစ်တယ်တိသောတဆိုရာပါလေကိုကိုရန်သိနေမှာဖြစ်တယ်ဝါယောတသုရာပါလေကိုကိုရန်သိနေမှာဖြစ်တယ်ဘတဝေအာဘောတိသောဝါယောလူခေါ်ဆိုအပ်တဲ့ဈာတ်ဈာ၄ပါးကိုမဟာဗုဒ္ဓမဟာဘုဒ္ဓဈာတ်၄ပါးလို့လည်းခေါ်ပါれ မဘုတ်ဋ္ဌဇိလေးပါးကိုဉာဏ်ထဲမှာသိမြင်အောင်စဉ္ချင်းပြီးရှုမှတ်ပွားများအားထုတ်မယ်။ဆိုရင်ဤခန္ဓာကိုယ်တွဲမှာဋ္ဌဇိလေးပါးတို့သည်အမြဲမှာပြတည်ရှိနေကြပါတယ်။ဤခန္ဓာကိုယ်ထဲမှာပဲဋ္ဌဇိလေးပါးတည်ရှိနေတာကိုသွားတဲ့အခါလည်းရှုနိုင်တယ်၊ဆက်တဲ့အခါလည်းရှုနိုင်တယ်၊ခြံတဲ့အခါလည်းရှုနိုင်တယ်၊ဤတဲ့အခါမှာလည်းရှုနိုင်ပါတယ် သောရတ္ထဣရိယာဘုဒေဘာတော်အချိန်တည်းမှာဓာတ်သဘောတရားဉာဏ်ထဲမှာထင်မြင်အောင်သိဉျင်းပြီးရှုမှတ်ပွားများအားထုတ်နိုင်ပါတယ်ဈေခာနာကိုရဲမှာပဲဓာတ်ကြည့်လေးပါထင်ရှားစေဖို့ပွားများအားထုတ်ပြဖို့တို့ရဲအဲ့ဒီလိုပွားများအားထုတ်လာမယ်ဆိုရင်ဈေခာနာကိုရှိပြောက်ပြီးတော့ဓာတ်သဘောတရားတွေပဲဉာဏ်ထဲမှာပြင်းပြနေမယ် တဲ့သဘောတရားတွေပဲညာထဲမှာထင်းမြင်လာပြီဆိုတဲ့အချိန်ကမြေမြေကပရမတ္ထဓာတ်ကိုသိလို့တဲ့မြင်လို့တဲ့သဘောနဲ့ خوا ပြားအတုပ်ပြင်းမယ်ဆိုရင်ကြည်ကြည်တဲ့တမာတိစိတ်တားခြင်းဟုဆို啊မိခိုးရောင်တို့လို့ညတတအယောင်မျိုးခြင်းဟုဆို啊တွေ့နေပါ रे ဇဲ့လက်ပြား خوا ပြားအတုပ်မယ်ဆိုရင်ခန္ဓာပုရမတဲ့သဘောတရားတွေကပြူဖွေးနေတဲ့အယောင်မျိုးတွေ ਨੇ တွေ့တတ်ပါရဲ့မြင့်မြတ်ကကြိုးစားပွားများအားထုတ်လို့ကြည်ကြည်တဲ့တမာတိဉာဏ်ရှိလာပြီးဆိုရင်တော့ခြေရီတို့ကြည်လာမယ်၊သံတို့ကြည်လာမယ်၊မန်တို့ကြည်လာမယ်။ကြည်လင်တောက်ပါနေတဲ့တောက်ชูကျက်ကဲ့သို့အနမတန်ကြည်လင်တန်ရှင်းနေတဲ့ဓာတ်ဘောတရားတွေတွေးသိနိုင်ပါရယ်။ဒါကြောင့်အဲ့ဒီလိုတွေးသိတဲ့တရားပွားများအားထုတ်ဖို့လိုပါရယ်။ဒီဓကကမထံက အပ္ပနာတမာဓိတို့ခေါ်ဆိုအပ်တဲ့ဈန်တမာဓိတိုင်အောင်မရနိုင်ပါဘူးဈန်တမာဓိတိုင်အောင်မရတော်လဲသတိတုပ္ပတရာအပြည့်ဥပ္ပ assara တမာဓိလောက်နေနေသူငြိတဲ့တမာဓိမျိုးရရှိနိုင်တဲ့သဘောရှိတယ်အဲဒီလိုတမာဓိမျိုးရရှိလာပြီဆိုရင်တော့ကာမေစန္ဒဖျာဘာဒထိနမေဒဥဒ္ဒသဖဘောသဝိသိကိစ္စာတို့ခေါ်ဆိုအပ်တဲ့ ဤနိဗ္ဗာဏတရား၏ဝိက္ခာဘဏအဖြစ်ခัจကြကြပေပွားထားနိုင်မှာဖြစ်ပါတယ်ခัจကြကြပေပွားထားနိုင်ပြီဆိုရင်တော့ပြည့်ပြည့်စਿੱဌိဟာကြည်လင်နေမယ်တန့်ရှင်းနေမယ်စင်ကြင်နေမယ်စਿੱဌိဟာကြည်လင်တန့်ရှင်းစင်ကြင်နေတဲ့အခြေခံမှာငါရဲ့စਿੱဌိဟာကြည်လင်နေရယ်ငါရဲ့စਿੱဌိဟာတန့်ရှင်းနေနေရယ်ငါရဲ့စਿੱဌိဟာစင်ကြင်နေရယ်အဲဒါကြောင့်လဲဤနိဗ္ဗာဏတရား၏ ရူရိယစိတ်ကိုမကြည်လင်အောင်နောက်ကျူအောင်မတန့်ရှင်းအောင်ပြုတ်လုသေးတဲ့တဘောရှိရင်စိတ်ကိုမကြည်တဲ့မတန့်ရှင်းအောင်ပြုတ်လုသေးတဲ့ဒီကမေဆန္ဒချပါဒဋ္ဌိနမိတ်တ္ထဟုတ်တသကောကောဇဝိတိကိစ္စာတို့သောဆိုအပ်တဲ့ဒီဝရဏတရားဒီကစိတ်ကိုနောက်ကျူအောင်ပြုတ်လုသေးတဲ့တဘောကြောင့်ဒါကြောင့်မိမိစိတ်ကြည်လင်ခြင်းနဲ့တန့်ရှင်းခြင်းနဲ့ သေတ္တိစဉ္ကြခြင်းနဲ့ဆိုရင်ဒီလူကမထားမျိုးကိုကြိုးစားအားထုတ်ဖို့မလိုပါဘူးလားလိုအပ်ပါတယ်အရှင်ဖေ။လိုအပ်တယ်။ဒီလူကမထန်းကိုကုဉ္ဉဏ်ထဲမှာတယ်။ပွားများအားထုတ်နေခြင်းသည်ဤပြေစိတ်ကိုကြီးလင်တန်ရှင်းအောင်ဖျောနေတယ်။နောက်ကျူတဲ့စိတ်တွေကိုပါပြောက်သွားအောင်အားထုတ်နေတယ် ကိုယ်ကိုယ်တိုင်ရရှိစေနိုင်တဲ့သွားရှိတဲ့ကမ္မဋ္ဌာန်းကိုကိုကိုယ်တိုင်အမြေအောင်ပွားများအားထုတ်ဖို့လိုပါတယ်ခြေဓာတ်ကမ္မဋ္ဌာန်းကခန္ဓာကိုယ်ထဲမှာပဲအားထုတ်ရတာဖြစ်တဲ့အတွက်သွားတဲ့အခါလည်းစုနိုင်တယ်ဇက်တဲ့အခါလည်းစုနိုင်တယ်ထိုင်တဲ့အခါလည်းစုနိုင်တယ်ဣဋ္ထိတဲ့အခါလည်းစုနိုင်တယ်သွားရတဲ့အိအရိယာဘုရားတို့ဒီပါတော်အချိန်တိုင်းမှာပွားများအားထုတ်နိုင်ပါတယ်ခြေခန္ဓာကိုယ်ထဲမှာပွားများအားထုတ်လို့ အဲ့ဒီလိုခြေတန်သင်းနေတဲ့အဋိပါကနမိတ်ညိုရရှိလာပြီးဆိုတဲ့အခြေအထမှာမိမိကသမတာပိုင်းကိုသွားမဲ့ဆိုရင်သွားလို့ရမြိပဒနာပိုင်းကိုသွားမဲ့ဆိုရင်သွားလို့ရသမတာပိုင်းကိုသွားကျင်နေဆိုရင်ခန္ဓာကိုယ်ထဲမှာ30နတ်ပဋ္ဌာဒ္ဒးဒိဇယကမ္မထံကိုပြောင်းပြီးပွားများအားထုတ်ရပါတယ် နေသာယာကမဋ္တံဆိုရကဓာတုမနတိကာရပပတို့ခေါ်ဆိုအပ်တဲ့ဓမ္မကမဋ္တံအာထုတဲ့အခါမှာဘတဝေတံအာဘောဒတေသောဒဝါယောဒ၎င်းဓမ္မကမဋ္တံအကျဉ်းစုပွားနေတို့ခေါ်ပါれအကျဉ်းစုပွားနေဆိုရကစံပင်ဝိဉ္ချေခြေသက်တသက်တွာအစီအတအကျော်အစိုးရွံ့ခြင်းသည်အညု နလုံအသက်အပြေအပြင်းအဆုတ်ဥမဥသိအစာသက်အစာဟောင်းဥနောင်ဈီကြီးတလေးကြီးသွေချွေအစီကဲ့မြည်ရီဈီကြီးတန်တွဲနှံ့အစီခြင်းငင်ဤ32ဘွဋ္ဌာသဆုရာဘုတော့ဓမ္မကမဋ္ဌာအကျယ်ဆုပွားနေတို့ခေါ်ပါလေဓမ္မကမဋ္ဌာအကျဉ်းဆုပွားနေအကျယ်ဆုပွားနေရှစ် အကျဉ်းချုပ်ွားနေအကျယ်ချုပ်ွားနေမှာအကျဉ်းချုပ်ွားနေရှုတာကိုးပြီးတော့တမာတိဖြစ်လွယ်ပါတယ်အကျယ်ချုပ်ွားနေကလည်းရှုနိုင်ပါတယ်အကျယ်ချုပ်ွားနေကတော့တမထန်80တဲ့မှာဒီ30နှစ်ခတ်တာသားကိုပွားများအားထုတ်တဲ့အခါမှာဈုကမ္မထန်လည်းရတယ်ဈုကမ္မထန်ရတယ်ဆိုတာက မိမိကနှုတ်တဲကနေအမြဲတမ်းညွတ်နေလို့လည်းရအမြဲတမ်းစိတ်နဲ့လည်းအမြဲတမ်းပွားများအားထုတ်နေလို့လည်းရကမ္မဋ္ဌာန်း၄၀ထဲမှာ၃၂ခုသာတည်သို့ကမ္မဋ္ဌာန်းတစ်ခုအပါဝင်ဖြစ်ပါရယ်ကျမ်းတဲ့ကမ္မဋ္ဌာန်းအားလုံးကတော့စိတ်နဲ့ပဲပွားများအားထုတ်ရတဲ့ကမ္မဋ္ဌာန်းတွေဖြစ်ကြပါရယ်ဒါကြောင့် သောံဇေဘဒ္ဒာတ hey? ဗုခန <potato eneca>: ္နာကိုယ်ရံမှာနှုတ်ကလည်းရွတ်ဆိုနိုင်တယ်စိတ်ကလည်း بوا မြအားထုတ်နိုင်มาတယ်အဲ့ဒီလို بوا မြအားထုတ်မယ်ဆိုရင်မိမိဣဇ္ဇဒတ်ကိုတွင်ဣဇ္ဇဒတ်မှာစုတယ်အခါမှာတော့ပထမဇသမာဓိတိုင်အောင်ကြာစီနိုင်တယ်ဘိဓ္ဓမှာ بوا မြအားထုတ်မယ်ဆိုရင်တော့ဥပ္ပ assara သမာဓိတော့ပဲ သတိနိုင်နေ။ဒါကြောင့်မြင့်မြေခန္ဓာကိုယ်ထဲမှာလည်း32ကောဋ္ဌာတ္တအပြင်စဉ္ကျင်ပြီးတော့ဈုမပွားများအထုနိုင်ပါလေ။စံပင်မွေးခြင်းခြေသက်သက်သွားအရေးသတိဖြင့်32ကောဋ္ဌာတ္တရှိ32ကောဋ္ဌာတ္တဝိပဒနာပိုင်းကိုပွားများအထုမြဲဆိုရင်တော့50ကောဋ္ဌာတ္တဖြစ်ပါလေ။ နေသန်ဘုဒ္ဓတာသကပထဝီတတ်တော်ငဲတဲ့ဘုဒ္ဓတာသက30ရှိတယ်။သာဘောတတော်ငဲတဲ့ဘုဒ္ဓတာသက12မျိုးရှိတယ်။တိဇောတာတော်ငဲတဲ့ဘုဒ္ဓတာသက10မျိုးဝါယောတာတော်ငဲတဲ့ဘုဒ္ဓတာသက6မျိုးအလုံးပေါင်းတော့30တည်းနဲ့နေဘုဒ္ဓတာသရှိပါရဲ့။အဲဒီ30ဘုဒ္ဓတာသမှာပြည့်စည်တဲ့ရုပ်တရားတွေသိအောင်မြင်အောင်ပွားများအားထုတ်ဖို့လို့ပါရတယ်။အဲဒီလိုပွားများအားထုတ်တဲ့အပိုင်းကဏ္ဍမှာတော့ ဤ비က ਪਰ မัต္တ दछ ွဲနိုင်ဖို့တော့တို့တယ်39ဘဒ္ဒတာသောက်ပြီးဆိုတဲ့အချင်းကမှာတော့တမတာပိုင်းလည်းသွားလို့ရဤပဒနာပိုင်းလည်းသွားလို့ရတမထာပိုင်းသွားမယ်ဆိုရင်ပထမတန်တမာတိတန်အောက်ပွားများအားထုတ်ဖို့တို့တယ်အရိကတေမ30အဋ္ဌိကတမတန်အယုဇုကမတန်အယုဇုကမတန်ဆိုတာက သံပြေဘွဇဉ်ခြေသက်လက်သက်သွားစီအတအကျော်အယိုးဇံနဲ့ကောဋ္တတာတွေကိုအာယုံမယူတော့ဘဲနဲ့အယိုးစုကောဋ္တတာကိုဘဲဆက်လက်ွားမြအာထုဖို့တို့ရဲသွားရဲကာမလည်းအယိုးဇတဲကာမလည်းအယိုးတိုင်းတဲ့ကာမလည်းအယိုးဣတဲကာမလည်းအယိုးခန္ဓာကိုယ်တွင်မှာအယိုးအယိုးအယိုးစုကမတန်းကိုချိန်ပါမြစွာွားမြအာထုမင်းဆိုရင် ပါရကလည်းအယောဇုပဲထင်ရှားနေမယ်ဇက်တဲ့ကဋ္ဌိုင်နဲ့ကအိတ်တဲ့ကအိရိယာဘုဒေဘာတို့အချိန်တိုင်းမှာအယောဇုကမဋ္ဌမ်းမဲ့ထင်ရှားနေမယ်ဒါကအယောဇုကမဋ္ဌာဖြစ်ပါရဲ့အဲ့ဒီအယောဇုကမဋ္ဌမ်းကနေမှာအဖြူအဖြူရောင်ကတန်းစက်ပြေပေါ်ပြားအထုံးမဲ့ဆိုရင်အယောဇုအကြီးဆုံးတနေရာကနေစပြေတော့ ကောင်းမှရှိတဲ့အဇောအဲ့ဒီအဇောကိုကြည့်ပြီးတော့အဇောအဇောလို့ပွားများအားထုတ်မယ်ဆိုရင်အဇောစုကမတန်ကနေအဲ့ဒီအဇောကနေအဖြူအာယုရုပ်ပြီးပွားများအားထုတ်မယ်ဆိုရင်ကထမတန်တမာတိဒုတိယတန်တမာတိတတိယတန်တမာတိစတုဒ္ဒတန်တမာတိဒုဖသံဒေဘာနဲ့အရုပသံဒေဘာတမာဘတ်ရှိပါရနိုင်ပါ रे အပြူရောင်ကတိုင်းပါလေသမာပတ်7ပါးရသတို့ဒီခဏကိုရမှာပဲနေလဆိုတဲ့ကောင်းမှရှိတဲ့ ਸੰ ပင်နေလအကြောင်းយ៉ាងကတိုင်းပါလေသမာပတ်7ပါးရသည်နိုင်တယ်ပိတအဝါရောင်ကတိုင်းအစီကဲရုလို့ကျင်မြရုလို့အဲ့ဒီလိုအဝါဘောအာယုံရုပ်ပြီးတော့အဝါရောင်ကတိုင်းသမာပတ်7ပါးရသည်နိုင်တယ် လိလာတ္တံပိတာကတံလောဟိတတ္တံအနိယံကတံအနိယံကတံမှာတော့နှလုံးအိမ်အတွက်မှတည်စီနေတဲ့သွေးနှလုံးအိမ်ရဲ့ပတ်ဝန်းကျင်မှာတည်စီနေတဲ့သွေးဒီသွေးကိုသူ့ရဲ့အနိယံကိုအာရုံစူးပြီးတော့လောဟိတံလောဟိတအနိယအဒီတို့ပွားများအားထုတ်မယ်ဆိုရင်သမာပတ်6ပါးဈာတိနိုင်ပါရဲ့ သောဣတာဩတာတာအဖြူယံပတန်ဒေလပိတသောဣတာဩတာတာအတိယံပတန်အညောယံပတန်အဝါယံပတန်အဖြူယံပတန်ဒီခဏနာခောရဲကခောတတာရိကနေဟောနကတန်ဒီမျိုးထုတ်ယူမဲ့ဆိုရင်တမာဘတ်ရှစ်ပါးနိုင်ပါရဲ့ဒီတမာဘတ်ရှစ်ပါးဒီခဏနာခောရဲမှာထုတ်ယူမဲ့ဆိုရင်တမတာပိုင်းမှာ သတိနှိုင်းနေ။တမာဘဆက်ပါဆိုရကဒုပ္ပသံဃာဒေဝါအာရုပသံဃာဒေဝါဒီဆက်ပါကိုတော့တမာဘဆက်ပါတို့ခေါ်ပါရ။တမာဘဆက်ပါဈာၱရည်ရဲ့အချင်းကမ္မတော့ပြိပိကာ။ဇန်နဲ့ကတိုင်တွေလဲဆက်လက်ပွားများအားထုတ်နိုင်ပါ रे ။ပတဝေကတိုင်အဘောကတိုင်တေသောကတိုင်ဝါရောကတိုင် နိလာကတ္တပိတပတ္တောဟိတပတ္တောဩတာတာကတ္တအလောကပတ္တသာကာတာပတ္တလူဟောဆိုအပ်တဲ့ဒီကတ္တိုင်း70ဘာကိုဆည်းလက်သွားမြားအထုနိုင်ပါရဲ့သာကာသမတာပိုင်းကိုသွားရနေဖြစ်တယ်ဝိပဿနာပိုင်းကိုသွားမဲ့နေကြတော့ဒီဓကမ္မထံကဒီဝိပဿနာပိုင်းကိုသွားမဲ့ဆိုရင်ဒီခဏကိုရဲမှာပဲအာကာတာအခြားအပေါ့မြင်အောင်ကြည့်ရမှာဖြစ်တယ် အာကာသအခြားပေါ့မြင်အောင်ကြည့်တဲ့တမ္မာရခန္ဓာကိုယ်ရမှာပဲအာကာသမြင်ဖို့ရာအတွက်အတားခြားအယိုးခြားအေေခြားအာကာသအခြားပေါ့ရှိရည်တို့အာယုံရှိပြတဝေတ္တအာပေါ်တ္တတေသောတ္တဝါယောတ္တခြင်းပများစွာပွားများအာတုပ္ပါ။အဲ့ဒီလိုခြင်းပများစွာပွားများအာတုမင်းဆိုရင်ဒီခန္ဓာကိုယ်ကြီးပြုတ်ွဲပြီးတော့ ယုတ်ကလအတောကြေရှေ့ပေါ်သွားမယ်ပထဝီတပ်အာဘောတတေသောတဝါယောတဈိပံများစွာပွားများအာထုလိုက်မဲ့သူရဲ့ယုတ်ကလအမုံနေတပွားပွားနဲ့ခန္ဓာကိုယ်ထဲမှာတွေ့ရှိနာမဖြစ်ပါရဲ့အဲဒီလိုခန္ဓာကိုယ်ထဲမှာယုတ်ကလဒီနဲ့တိဆောက်ထားတဲ့ခန္ဓာကိုယ်ကြီးအာကာသကိုမြင်အောင်ကြည့်လိုက်ရင်ဒီကလအမုံနေသွားကတွေ့နိုင်ပါတယ်ဒီကြည့်တဲ့တမာတိတော့တို့အပ်ပါရဲ့ ကြည်ကြည်တဲ့တမာတိနဲ့ထိုးဆိုင်ပြီးရှုမှတ်ွားများအထုမတာလီရင်ဤကဏ္ဍကိုကြည့်ပြွက်ပြီးယုတ်ကလတိတွေ့နိုင်ပါတယ်ယုတ်ကလဆိုတာကပြញ្ញာအတောငယ်အသေးဆုံးပြញ្ញာအတောငယ်ဖြစ်ပါတယ်အဲ့ဒီမှာဘာတွေရှိတဲ့လဲပရမတ္ထတွေသိကြပါရပရမတ္တတဘောတရားတွေယုတ်တဘောတရားတွေရှင်းနေကြပါတယ် ပရမတ္တရုပ်သဘောတရားတွေကတချို့ယုဂလတ်တွေမှာသဘောတရား7မျိုးရှိတယ်တချို့ယုဂလတ်တွေမှာသဘောတရား9မျိုးတချို့ယုဂလတ်တွေမှာသဘောတရား10မျိုး7မျိုး9မျိုးရှိတယ်ယုဂလတ်တွေเนี่ยတိဆောက်ထားတဲ့ခန္ဓာ5ခုရှင်ယုဂလတ်တွေသိမြင်ရေးအတွက်ခြေခြေတမားဒီအမြဲတမ်းလိုအပ်နေပါတယ်ဒါကြောင့် ကြည်ကြည်ရက်တမတိရှိဖို့တော့လို့ရတရားအားထုတ်တဲ့ကမ္မသမဋ္ဌာပိုင်းမှာကမ္မဋ္ဌာန်း၄၀ဖျားရှင်ဟောကြားထားတော်လဲမိဘဒနာပိုင်းမှာတော့ရုပ်ကမ္မဋ္ဌာန်းနံကမ္မဋ္ဌာန်းယုံနာ၂ပါးပဲရှိပါတယ်ဒီယုံနာ၂ပါးကိုသိအောင်မြင်အောင်ပွားများအားထုတ်ဖို့လို့ရဒီယုံနာ၂ပါးကိုနှပုံပေါ်ရဲ့ယုံနာ၂ပါး နာဗ္ဗုံပေါင်းရင်ဌာန၅ပါး၃၂ဘုံပေါ်ရင်အာယတန၃၂ပါး၃၈ဘုံပေါ်ရင်ဓာတ်၃၈ပါးဒီလိုသဘောတရားဒီကိုဉာဏ်ထဲမှာထင်းမြင်အောင်ပေါများအထုဖို့လို့ဗาระရုပ်တရားတွေနာမ်တရားတွေဆက်လက်ပြီးသိသိပြီးစုဖို့လို့လိုတယ်ရုပ်တရားနာမ်တရားကိုသိသိပြီးစုတာကနာမရူပပြိသေတာဉာဏ်တို့ပေါ်ပါတယ်ရုပ်တည်းကိုသိသိချင်း နန္ဒသက်ဘောတိတိချင်း၊ယုံနံခွာချင်း၊ယုံနံပိုင်ကြမတသားချင်းတို့ပေါ်သူအပ်တဲ့။နမရူပပရိသေဒဉံ။နမရူပပရိသေဒဉံကိုဈာရှိပြတဲ့အခြင်းကမအကြောင်းတရားကိုရှာဖွေရမယ်။အကြောင်းတရားဆိုရတာအဝိဒ္ဒာတနာဥပါဒံသင်္ကာရကံတို့ပေါ်သူအပ်တဲ့။အကြောင်းတရား၅ပါးကြောင့်ယုံနံ၅ပါးခန္ဓာ၅ပါးတို့တည်ရှိခြင်းမှာဖြစ်တဲ့အတိတ်ဆစ်သက်တဲ့အကြောင်းတရားနဲ့အကြောင်းတရားပဲရှိတဲ့ ဘသဗံမှာလည်းအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်အနာဂတ်မှာလည်းအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်ရုပ်နာအကြောင်းကျိုးသင်္ခါရတရားတို့ရဲ့ဖြစ်တာဖြစ်တာကိုမြင်အောင်ကြည့်ပြီးအိိသ္သလို့တွေ့နေဆုနိုင်တယ်ဖြစ်ခြင်းဖြစ်ခြင်းတန်ခြင်းဖြစ်ခြင်းအမြဲပြောင်းခြင်းဘာနေတဲ့တန်ရာတဲ့သဘောကိုမြင်အောင်ကြည့်ပြီးဒုက္ခလို့တွေ့နေဆုနိုင်တယ်မဖြစ်သေးပဲအခြေကခိုင်မာတဲ့တရားအဖြစ်တိနေတဲ့အတ္တမဟုတ်တဲ့သဘောကိုမြင်အောင်ကြည့်ပြီးအနတ္တလို့တွေ့နေဆုနိုင်တယ် ယုံနာကြောင့်ကျိုးသင်္ခါရတရားတို့ရဲ့ရောရှာဆုသုဘဘသဘောကိုညာနဲ့မှထင်မြင်အောင်ဆင်မြင်ပြီးတော့အတုဘာတို့လည်းတွေ့နိုင်တယ်ယုံနာကြောင့်ကျိုးသင်္ခါရတရားတို့ရဲ့အိဋ္ဌာသဘောဒုက္ခသဘောအနတ္တသဘောတွင်တွင်ကြီးဝိပဿနာရှုမှပွားများအားထုတ်နိုင်မယ်ဆိုရင်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမြင့်မြန်ဖွဉံတိုင်အောင်ရ đạt နိုင်တယ်မြင့်မြန်ဖွဉံတိုင်အောင်ဇက်စီအောင်ပွားများအားထုတ်နိုင်မယ်ဆိုရင်တော့ ဒီဘဝမှာအတိုင်းတဲ့အလွန်အကျိုးများတဲ့ပုဂ္ဂိုလ်ဖြစ်သွားပြီ။ဒါကြောင့်သမထဘာဝနာဝိပဿနာဘာဝနာကိုအောင်းမြင်အောင်ကျင့်ကြကြိုးကို varphi များအားထုတ်ကြပါ။သမထဝိပဿနာဘာဝနာတွေကိုပြည့်ပြည့်စုံစုံအောင်းမြင်အောင်စိုးစား varphi များအားထုတ်ခြင်းတရားသိညာသူသာယတ္ထဘိကဝေမဟာပမအတ္တဓမ္မပိတဝိပတိတာရိဏဟောဒါရဟောအမဂ္ဂန္ဓသာသမီ ဘိကဝေဩချက်သာချက်တိတုသာယတ္ထရှိကြကုန်လောမัจဇဂုဏောသမထဘာဝနာဝိပဿနာဘာဝနာအလောကဘွားများအားတို့ကြကုန်လောမဟာပမထာမိမိလျောလျောပေါ်ပေါ်ဆဆမနေလိုက်ကြပါကုန်လင်ပစ္สานဩသောအခနာသောအခာသိယညာသောတို့လည်းလျောင်းသောအခာကြမှာဝိပတိတာရီနော၎င်းမတမရာခြင်းတို့ဒီမဟောတာမဖြစ်ကြပါကုန်တဲ့ ဗျာဤသောကေပြိတိကောဩတေချက်သားချက်သမီတို့အတွက်အမကံဖျားရှင်တို့သည်အนุတာဒနိအဗ္ဗံမအထတ္တသုံးမာတော်မူအပ်ခဲ့ပါပြီတတ္တီသာဒုသာဒုသာဒုဘာပြာ ကနာစီစဉ်ရဆရာတော်ဓမ္မဥပဒ္ဒနာကမ္မထံတရားခနာညာရောက်ပြင်ကျင်ရင်းဖြစ်ပါတယ် နာန yeah. <may> ာစည်တယ်မှာပါလက်တော်နော်သာနာစည်တယ်တခုပါပါလဲကမခင်ပြះအခုဘုံဘုံအမထန်တရားခဏညံရောက်ပြဉ္ဉျဉျဉ်ဖြစ်ပါလေခမထန်ထိုင်ပါခင်ဗျာလုဆက်လုညောင်းချောက်ညောင်းရောက်ညောင်းဘုံဘုံကြားပါလားခင်ဗျာ အရှင်ဘုရားတပည့်တော်တို့ဟိုတရားထိုင်တရားတမ်ဘောအစီအစဉ်ပါဘုရားတရားတမ်ဘောတမ်ပါဘုရားဟုတ်တယ်တရားတမ်ဘောအစီအစဉ်ပါဒီဓကမတန်းကိုပဲအာထုပုံလေးနိုင်နိုင်ဟောကြားပြမယ်ဒီဓကမတန်းကိုပွားများအာထုတဲ့အခါမှာတော့ အတုတ်ဘုံနိသနိကတော့ဣတ္ထဘေဃဝေဘိက္ခုအာရညာကတောဝါဒုက္ခမူလကတောဝါသုံးညာကာရကတောဝါနိတ္တတိပလင်္ကအဘုဒေတ္တဝါဥဇုံကာယပဏိဌာယပြိဘုက္ခံတတေဥပတပိတဝါဘိက္ခဝေယံတုဣတ္ထဤသန္တနာရောနေဘိက္ခုယောကိယံသည် အရိညာကတော်ဝါတောရတုသောရရွေးသွေတက္ကဒုက္ခမူလကတော်ဝါသဗျဉ်းတုသောရရွေးသွေတက္က။သုံးညာကာရကတော်ဝါစိဉ္ညာအယတုသောရရွေးသွေတက္က။ပန္လင်ကအဘုဒ္ဓတော်ဝါဓမ္မလင်ခွေဖြစ်လျက်ဥသောကာယတပိုက်ကိုပျက်မသာပဋိဒါယဓာယွေပရိမူကံဓကမ္မတအာယုန်သို့ရှည်ရှူလျက်ဤတေတ္တိထိုင်နေလေ၏။ နကမတ္တပေါ်မြအားထုတ်မဲ့ဇောတိဖို့ပတိသီဟူစွာတေအားရှာရမယ်။သာရိညာကတောတော်မှာပဲဖြစ်တည်ဒုက္ခမူလကတောသစ္စဉ္မျက်မှာပဲဖြစ်တည်။သုံးညာကာရကတောစိဉ္ဉိန်တေတေအားမှာပဲဖြစ်တည်။ဒီတို့သုံးတေတေအားကို CTAssert အောင်ရှာပါ။နေအားရှာဖြစ်တဲ့ခြင်းကမ္မ။နဗတ်တဲ့တိုင်ပေါ်နေတဲ့မှာပန္နင်္ဂအာဟုသိတဘောတေမလည်းကိုယ်တိုင်းမှာတဲ့။ ဥသောကာယအထပိုင်းခန္ဓာကိုဖြောင်ပြတိုင်းမှတရားအာတမေပုဂ္ဂိုလ်သည်အထပိုင်းခန္ဓာကိုဖြောင်ပြထခြင်းအပြင်ကာယိက၀ိရိယကိုစည်နှံတင်တတ်သည်မြည်သည်စိတ္တစိတ်က၀ိရိယကတော့ဓကမ္မတံအာယုံမှဘာဝနာစိတ်ကိုစူးစိုက်စွာပွားများအပ်သို့လုပ်ရဲကာယိက၀ိရိယနဲ့စိတ္တစိတ်က၀ိရိယဖြစ်ုံကြည့်တဲ့အချိန်ကမ္မ ရိမုကံဓကမ္မထာအာယုန်သုရှိစုလယနေတိတတိနေတန်လီတေဓကမ္မတံအာယုမဘာဝနာစိတ်ကိုထားပြီးဖြောမြာအထောပုတ်ရန်ဖြစ်ပါရဓကမ္မတံအထောပုံဒိသနကိုတတိအပြင်ဘာဝနာကုစုလေပါရှိအောင်တရားနဲ့ထ ंच ိကြမယ်ဈာၱေထိုင်နိုင်မယ်အာရိယဘုံနဲ့ထမ်းနေမှာတဲ့အတ္တပိုင်ခန္ဓာကိုဖြောမြောင်းတိုင်း သောကုတေဇမမတ္ထဘယ်လက်ဘူဘုညာလက်ကိုတင်မယ်ညာဘက်လက်ကိုအပေါ်မှာတန်းမျက်စီကိုမြိတ်နှာသတ်ကိုဖိတ်ခန္ဓာဘူတစ်ခုလုံးကိုအာယုံပြုထားမယ်ခန္ဓာကိုတစ်ခုလုံးကိုအာယုံပြုထားပြည့်တဲ့အခြင်းကမ္မ శు ဘဒိသနမှာမာမှုတင်ရှားတဲ့တဏျာကစ၍မာမှုသဘောကျမ်းမှုတင်ရှားတဲ့တဏျာကစ၍ကျမ်းမှုသဘော လင်းမှုတင်ရှားတဲ့တဏှာကဆာ၍လင်းမှုတဘောပြောမှုတင်ရှားတဲ့တဏှာကဆာ၍ပြောမှုတဘောချုံးမှုတင်ရှားတဲ့တဏှာကဆာ၍ချုံးမှုတဘောဟောမှုတင်ရှားတဲ့တဏှာကဆာ၍ဟောမှုတဘောဇူသိမှုတင်ရှားတဲ့တဏှာကဆာ၍ဇူသိမှုတဘောຄວသိမှုတင်ရှားတဲ့တဏှာကဆာ၍ຄວသိမှုတဘောဥမှုတင်ရှားတဲ့တဏှာကဆာ၍ဥမှုတဘော ဣမုတင်ရှားတဲ့တဏှာကစရွေဣမုသဘောသောကံဘုတင်ရှားတဲ့တဏှာကစရွေသောကံဘုသဘောဒုက္ကံဘုတင်ရှားတဲ့တဏှာကစရွေဒုက္ကံဘုသဘောမာမှုသဘောစံမှုသဘောလိမ္မူသဘောပြောမှုသဘောချောမှုသဘောပောမှုသဘောဇောတိမှုသဘောဖွယ်တိမှုသဘောပူမှုသဘောအိမုသဘော သဘကံဘောသဘတော့ကံဘောသဘမာချန်ဒီပျောချောဘောစိုးစီဖွဲ့စီဟူအေးတောက်တမာချန်ဒီပျောချောဘောစိုးစီဖွဲ့စီဟူအေးတောက်တသဘတရား12ခုတစ်ခုတင်ရှားတစ်ခုပြောင်းတစ်ခုတင်ရှားတစ်ခုပြောင်းပြီအာတုပ္ပါနေလမနေစီနေမြန်လဲမမြန်စီနေနေလွန်းတော့ကမဌာန်းမဆုံးနိုင်ဖြစ်တတ်တယ် မြန်လို့တော့လေကမဋ္ဌာမထေမသာဖြစ်ပြီးပြောက်သွားတတ်ပါရဲ့ဒီခန္ဓာကိုယ်တည်းပါပဲဓာတ်သဘောတရားတွေညာထဲမှာထင်ပြအောင်သဘောတရား၁၂မျိုးညာထဲမှာထင်ရှားနေအောင်လက်ပြီးရှင်းနေပဲမထင်ရှားတော့ထင်ရှားအောင်ဆိုပြီးမထင်ရှားတဲ့ဓာတ်တွေကိုလည်းလိုက်ပြီးမရှင်းနဲ့ထင်ရှားတဲ့ဆိုပြီးတော့လည်းဥသာပေးပြီးမရှိပါနဲ့လက်ပြီးတော့သာရှင်းနေပါသဘောတရား၁၂မျိုးကိုအာလုံး တခုတင်းစားတခုပြောင်းတခုတင်းစားတခုပြောင်းလှဲ့ပြီးစုနေမယ်ဆိုရင်မင်းင်းစားတဲ့ဓာတ်တွေလည်းတင်းစားလာမယ်တင်းစားတဲ့ဓာတ်တွေလည်းအလုံးညီပြပြီးတွားမယ်ကြည်ကြည်တဲ့တမာတွေနဲ့ခမ်းမြန်းမြန်းရရှိလာမှာဖြစ်တဲ့အတွက်ဓာတ်ဘော်တရား17ရုပ်ကိုမင်းဒီပပြန်လှဲ့ပြီးစုမပွားများအားထုတ်ထားကြရမှာဖြစ်တယ်အဲ့ဒီလိုပွားများအားထုတ်တဲ့ခံမာတော့ မာဇန်လေးပြောကျော်ဘဘကိုကြည့်ပြီး၎င်းပထဝီတဖြစ်တယ်။ဇိုစည်းဖွဲ့စည်းကိုကြည့်ပြီး၎င်းအဘောဒဖြစ်တယ်။ဥရာဧရာကြည့်ပြီး၎င်းတိသောဒဖြစ်တယ်။တောက်ကံတောက်ကံကြည့်ပြီး၎င်းဝါယောဒဖြစ်တယ်။ပထဝီတအဘောဒတိသောဒဝါယောဒပထဝီတအဘောဒတိသောဒဝါယောဒသဘောတရား၁၂မျိုးကို တัจကြည်လေးပါးနဲ့ကြောင်းလဲပြီးအာတုရပါရဲ့ဘယ်အချိန်မှကြောင်းလဲရမလဲသဘောတရား၁၂မျိုးအလုံးပြန်တူတင်စားတဲ့အချိန်အခါမှာ၄စစ်ပြောင်းပြီးတော့အာတုနိုင်ပါရဲ့အဲ့ဒီလို၄စစ်ပြောင်းပြီးအာတုတဲ့အခါမှာတော့မှာချမ်းလေးပြကျော်ဖို့မပြင်ပဲနဲ့ပထဝီတ္ထသို့တဲ့သုကမ္မထာနာမဖြစ်စေနဲ့ဒီဓာတ်သဘောတရား၄ညနေမှာသင်မြမတာလီယတัจကြည်လေးပါးကို ပြန်လဲပြီးဘွားများအထုပ်နိုင်ပါ रे အဲ့ဒီလိုဘွားများအထုပ်ဖိုးရန်အထက်ဘုရားရှင်ကလည်းတို့ချတတ်ပါ रे ဟောချတတ်ပါ रे တာကြောင့်တဲ့သဘောတရားတွေခန္ဓာကိုယ်ထဲမှာညာနဲ့မှာထင်းမြင်အောင်တဲ့ကြီးလေးဘွားတင်းစနေအောင်ဘွားများအထုပ်ပြေပါ နာဂိုဏ်းမှတတ်သောတရား73မြို့ရှင်ဥစွာဇာတိအောင်ပေါ်မြားအထုဖို့တို့ပါရမာမဘုတင်ရှားတဲ့တဏှာကသာ၍မာရတဘောဇံဘုတင်ရှားတဲ့တဏှာကသာ၍ဇံဘုတဘောဒေဘုတင်ရှားတဲ့တဏှာကသာ၍ဒေဘုတဘောရောဘုတင်ရှားတဲ့တဏှာကသာ၍ရောဘုတဘောချောဘုတင်ရှားတဲ့တဏှာကသာ၍ချောဘုတဘော ဘောမ <id> <sh arp ername> ုတ <sh> င်ရှားတဲ့တနည်းအားကသာ၍ဘောမုသောဇုဇိမှုတင်ရှားတဲ့တနည်းအားကသာ၍ဇုဇိမှုသောဒီကုလုံးကောင်းမှတီချပြတဲ့အောင် varphi မြအားထုတ်လို့ရယ် varphi သိမှုတင်ရှားတဲ့တနည်းအားကသာ၍ varphi သိမှုသောပူမှုတင်ရှားတဲ့တနည်းအားကသာ၍ပူမှုသောအိမှုတင်ရှားတဲ့တနည်းအားကသာ၍အိမှုသောသောကံမှုတင်ရှားတဲ့တနည်းအားကသာ၍သောကံမှုသော သောကံဘုဒ္ဓစားတဲ့တရားကသာ၍သောကံဘုဒ္ဓဘောမာချန်လေးပျောချောဘေရူစီဖွယ်စီဦးအေထောက်တော်သဘောတရား၁၁မျိုးခြေစုံကောင်းစုံပွားများအာတုပံအလုံးပွားများအာတုနိုင်ပြီဆိုတဲ့အချင်းကမ္မမာချန်လေးပျောချောဘောကိုကြည့်ပြီးပတဝေဒရူစီဖွယ်စီကိုကြည့်ပြီးအာဘောဒ်ဦးရာဧရာကြည့်ပြီးတေဒောဒ် တပ်ကံတောကံကြိပ်ပြီးဘွာရောတ္တဘတဝေတ္တအဘောတ္တတေသောတ္တဘွာရောတ္တဘတဝေတ္တအဘောတ္တတေသောတ္တဘွာရောတ္တခြင်းဖန်များစွာပွားများအာတုပ္ပိပြေပါအဲ့ဒီလိုပွားများအာတုပ္ပိဆိုရင်ဒီခန္ဓာကိုယ်ထဲမှာဋ္ဌခြေလေးပါးထင်ရှားလာမယ်ဋ္ဌခြေလေးပါးထင်ရှားလာတဲ့အချိန်ကမှဒါရဲ့သဘောတရား၄ paramattha tatvadī āri phitte adve paramattha bhū āyuññupi bhuānya āṭopīva paramattha tatvadī ko sēka āyuññupi bhuānya āṭo nai min so yin mīko chaññu lo ñatadda ayamyo twe nai ne phyo bwe nai le ayamyo le twe nai ne jīlen ni de ayamyo le twe nai ne ædi ayamyo twe de acīkamma ædi ma khāṇā ko phyo kwe ao akāta aca pao ငြိအာချိပြွားများအာတုံ့မေဆိုရင်ခန္ဓာကိုပြုတ်ပွဲပြီတော့ပရမတ္တယုကလတ္တီတွေးစီနိုင်ပါရဲ့ယုကလတ္တီဆိုတာကပြညာအတော့ခဲအသေးဆုံးအပုံဒီဖြစ်ပါတယ်တချို့ယုကလတ္တီကကြီးတဲ့သဘောရှိတယ်တချို့ယုကလတ္တီကမကြီးတဲ့သဘောရှိတယ်ကြီးတဲ့ယုကလတ္တီမကြီးတဲ့ယုကလတ္တီဉာဏ်စီမားလည်းရှိတယ်နာမလည်းရှိတယ်နှောက်စံပူနှလုံး သောတာနာလုံးမှတည်ရှိကြပါရဲ့သောတာနာလုံးမှခြေတဲ့ရပ်ပလတ်မခြေတဲ့ရပ်ကလတ်ဆုနှံပြေဆိုတဲ့အခါမှာကလတ်တိုင်းကလတ်တိုင်းမှာရုပ်တဘောတရားရှင်မျိုး၉မျိုး၁၀မျိုး၁၁ချက်အဲဒီလိုရှင်မျိုး၉မျိုး၁၀မျိုးရှိတဲ့ယုတ်တရားတွေမှာတချို့ယုတ်တွေကကညာဖြစ်တယ်တချို့ယုတ်တွေကဆေကြဖြစ်တယ်တချို့ယုတ်တွေကဥဒုကြဖြစ်တယ်တချို့ယုတ်တွေကအဟာရကြဖြစ်တယ် ကံစေဦးလိုအာဟာရအကြောင်းတရား၄ပါးကြောင့်ဖြစ်ပေါ်တဲ့ရုပ်တရားတွေဖြစ်ကြတယ်။အကြောင်းတရားကိုကင်းပြီးဖြစ်ပေါ်တဲ့ရုပ်တရားတွေမဟုတ်ဘူး။အကြောင်းတရားနဲ့တကွဖြစ်ပေါ်တဲ့ရုပ်တရားတွေဖြစ်ကြပါရဲ့။ဒီလိုရုပ်တရားတွေကိုရှုနှံပြီးဆိုတဲ့အချင်းကမ္မနတ်တရားတွေကိုသက်လက်တင်ပြဖို့လုပ်တယ်။အကြောင်းတရားနဲ့အကျိုးတရားကိုရှာပေးပြီးတင်ပြဖို့လုပ်တယ်။ရုပ်နှံကြောင့်သင်္ခါရတရားတွေကို วิปัตตนาสุมัขปวาญอาทุณနိုင်ဖို့တို့တယ်ဒါကြောင့်กายกတာตติต้องมาลาสิတယ်กายกတာตติกมฑันကိုปวาญอาทุမှेဆိုရင်ตัทมะหะเวอัปปมัตโตอนุยงสีฑะปันฑิตโตชีวิตอเนกาณีตันตังเอมันกายกတာตะติตัทมะโทตุกายกတာตติกมฑันကိုปวาญอาทุยะติတို့จัง န္တေတောပြញ្ញာရှိသောယောကိပ္ပုတ်တိဟောဝေစဉ္ဇဣဟောဣစွာကေဖြစ်သည့်အတန်အ ਨੇ ကာဏိသံသံတဘာမကာမြာသောအချိုးအာဏိတ္တုရှိသောဣမံကာယကတာတတေဣကာယကတာတတေကမတံကိုတရာဏိရောချင်းဘဘေကမလသတ္တစေနဗ္ဗမတောမမေမလယောတိဖြစ်၍အนุယုံစီတ္တအนุယုံတေယအပံတလလသုံးလာချူကို